skin မှာရှိတဲ့ glass coating လေးကြောင့်အနည်းငယ်ရှင်းပြခြင်းပါတယ် glass coating ဟာဆိုလို့ရှိရင်ကျွန်တော်တို့3လခံတယ်ခင်ဗျ3လခံပြီးတော့သူကဘာတွေအသာကျဲရှိလဲဆိုတော့ကျွန်တော်တို့ရဲ့ glass coating ကရေဆေးလိုက်လို့ရှိရင်ဆက်ပြာနဲ့ဆေးတဲ့ဆေးလိုက်လို့ရှိရင်လည်းပြက်ပြက်မသွားပါဘူးပြီးလို့ရှိရင်အပေါ်ကမှန်ကြည်ဆေးတို့ပါမယ်တုတ်လိုက်ရင်လည်းပြက်ပြက်မသွားတဲ့အပြင်ဟိုချေရဆင်းရခံနိုင်ပါတယ်ဟိုဟာမှန်ချင်းချင်းချေရင်တော့မှချေရဆင်းရမဖြစ်ပဲနဲ့နောက်ရေမတင်တဲ့ technology ကိုလည်းအသုံးပြုထားတဲ့အတွက်ရှင်သေးရေတို့ကိုလည်းဟိုဟာတင်ကြန်နေစေခြင်းမရှိပါဘူးကျွန်တော်နည်းနည်းလေး demonstration လုပ်ပြခြင်းပါတယ်ဒီမှန်ဟာဆိုလို့ရှိရင်ကျွန်တော်တို့ဘာမှ coating လုပ်ထားခြင်းမရှိပါဘူးခင်ဗျဒီမှန်ဟာဆိုရင်ကျွန်တော်တို့3လကံကုန်တင်လောက်ထားခင်ဗျကျွန်တော်တို့ဒီမှန်မှာဆိုရင်ချစ်မယ်ဆိုလို့ရှိရင်ချစ်ရဆင်းရများဒီလိုမျိုးထင်ကြနေတာကိုတွေ့ရတယ်ခင်ဗျ3လခံကုန်တင်မှာဆိုရင်ကျွန်တော်တို့မှန်ချင်းချင်းချစ်တာတော့မယ်ဒီလိုချစ်ရဆင်းရလုံးဝမဖြစ်ဘူးဆိုတာကိုတွေ့မြင်ရပါတယ်ပြီးတော့ရေမတင်တဲ့နီးပညာကိုအသုံးပြုထားတဲ့အတွက်ရေကလည်းလုံးဝမတင်ပါဘူးခင်ဗျရေဆိုတာရေတင်ကြန်နေမရှိဘူးဆိုတာကိုလည်းအခုလိုမျိုးကျွန်တော်တို့ရေကဒီလိုမျိုးလုံးပြီးတော့ဒီလိုပြေးနေတာကိုလည်းတွေ့ရပါမယ်ကျွန်တော်ကုန်တင်မလုပ်ထားတဲ့ရိုးရိုး glass ပေါ်မှာဆိုရင်ရေကဒီလိုမျိုးပြန့်ကျဲသွားပြီးတော့အကုန်လုံးဒီလိုမျိုးမှန်တပြင်းလုံးလာပြီးတော့ effect ဖြစ်နေအောင်တွေ့ရမှာပါအဲ့တော့ကျွန်တော်တို့ရဲ့ glass coating ဟာ3လခံတဲ့အပြင်ချစ်ရဆင်းရထင်ကြန်ခြင်းမရှိတဲ့အတွက်လာမိတ်ဆွေတို့ကြံကာလာပဲဖြစ်ဖြစ်မိုးရင်းကာလာပဲဖြစ်ဖြစ်မိုးရင်းမဟုတ်ပဲနဲ့နွေရာသီကာလာမှာတော့မှဝိုင်ပါတွေပါတွေမှာကျွန်တော်တို့တန်တွေပါတွေထွက်နေပြီးတော့မတော်တဆဝိုင်ပါလုံးမိရပါဘူးဆိုရင်ဒီလိုမျိုးချက်အစင်ကလုံးဝထင်မြင်နေမရှိအောင်လို့ကာကွယ်ပေးတာရယ်ဆိုတာပြောပြတယ်ခင်ဗျကျေးဇူးတင်ပါတယ်